안녕하세요여러분게임으로하라자미เนาะ우리디디카마바리디레이람래소러루디고ขอ래อคอวอลีดิ시เด보เนาะนเมเปียงลีดิอคอวอลีดิขอราลีดิကိုလေလိုက်ကြည်အောင်เนาะပထမဆုံးတလုံးပထမဆုံးတလုံးကຈະရောစာဂျဘိုးစာဂျဘိုးဆိုတော့ขออวอကိုကိုရီးယားလိုဘလိုขอမလဲဆိုရင်ချက်ဘောလေချက်ဘောလေချက်ဘောလေ ချက်စာကစာဟုတ်ဗော်လဲဆိုတော့ကအဲ့လိုပိုးကောင်းလေးကိုပြောတာပေါ့နော်အဲဒါဆိုတော့ချက်ဘော်လဲဆိုရင်စာချက်ပိုးစာအရန်လောက်တဲ့သူပေါ့နော်အဲဒါမျိုးကိုချက်ဘော်လဲဟောပီးနောက်တစ်ခုကြည်အောင်အရငိုတဲ့အရန်ငိုတဲ့လူပေါ့နော်သူ့ကိုကျရင် ulbo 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 နော် ulbo ရအငိုတန်တဲ့သူလားအဲအလိုမေးလိုက်တာပေါ့နော် no ulbo ya အလိုပြောတာ ulbo ulbo အငိုတန်သူဟောပီးနောက်တစ်ခု ulbo ပြီးတော့ငပင်း 나뼁 앞엔 거 자러 게으름 방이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  하나 게으르 게으르다서 뺀하고 별 하나가 방이 돼 가지고 자러 또 루에 됐 보노 게으름 방이서 내가 뼁 앞엔 에아무렇게 라이다 게으름 방에 아이 사람이 게으름 방이야 네 에리드가 나뼁마봐 게으름 게르 게으름 방이 게으름 방이 အပြင်အတွက်ကိုနောက်တစ်ခုအေးပုတ်တဲ့သူအေးပုတ်တဲ့သူကြတော့ chamkurogi chamkurogi aipou to ဘောနော်အရင်အိမ်မတ်သူအေးပုတ်သူတူကိုချက်တော့ဘလိုခေါ်လဲဆိုရင် chamkurogi chamkurogi နော် chamkurogi နောက်တစ်ခုနောက်တစ်ခါကျအရန်စကားများတဲ့သူအရန်စကားများရဲလူချက်တော့မြန်မာမှာလဲသိမလားအဲတာလီက တလေးကာလို့ခေါ်တယ်စကားရေးကြတာပဲစကားရံများတယ်အဲ့အဲ့လိုမျိုးပေါ့နော်စကားများတဲ့သူကိုကြတော့သုသားခြင်းကြီးသုသားခြင်းကြီးလို့ခေါ်တယ်သုသားခြင်းကြီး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 ရာအများစကားများတာပဲအဲ့လိုမျိုးပေါ့နော်စကားများတဲ့သူကိုသုသားခြင်းကြီးလို့ခေါ်တယ်နော်စကားများပေါ့မြန်မာလို့ဆိုရင်စကားများတော့လေးပေါ့တော့ကိုလေးပေါ့တော့မလေးပေါ့တယ်အဲ့လိုမျိုးလေးခေါ်ကြတာလိုမျိုးပေါ့နော်သုသားခြင်းကြီးသုသားခြင်းကြီး

แกน่าตุ๊กอะหยาณี่เด้อหลูอะหยาณี่กุ้ยเด้อหลูบ่อลุลุตาอะหยาณี่เด้อผ่นลิกุ้ยပြီးတော့လิผ่นတွဲနေတယ်သူဘောเนาะအဲ့လိုမျိုးပေါ့မြန်မာမှာဆိုတော့လိတ်ကြနေတာပဲနေတာကလည်းအဲ့လိုမျိုးပေါ့เนาะနိုင်ရှင်ဘီပြောတယ်မလားอะหยาณี่กุ้ยเด้อหลูจါတော့นูเรมโบนูเรมโบนูเรมโบလို့ခေါ်တယ်อะหยาณี่กุ้ยသူอลุลุตาอะหยาณี่เด้อหลูပေါ့เนาะအဲ့လိုကိုนูเรมโบလို့ခေါ်တယ်นูเรมโบนูเรมโบဟဟဲ့เนาะ โอเคရပါပြီအဲ့ဒါဆိုရင်ဒါလေးတွေကိုမှတ်ထားပေးနော်တကယ်ပြောတဲ့အခါမှာဒီဟာလေးတွေထည့်ထည့်ပြီးပြောတဲ့အခါကျတော့ပို့ပြီးတော့အ審ပြေးသွားတာပေါ့နော်ကဲအဲ့ဒါဆိုရင်နောက်ထပ် video file มาထပ်တွေ့ပါမယ်ရှင်အလုံးပဲတဒါ